အားလုံးပဲမင်္ဂလာပါဒီဗီဒီယိုလေးမှာကတော့ဆရာမတို့ဖတ်ခဲ့ပြီးတဲ့ lesson 7 what will the weather be like tomorrow ရဲ့သက်ဆိုင်ရာလေ့ကျင့်ခန်းတွေကိုဆရာမရဲ့လမ်းညွှန်မှုနဲ့အတူတူဖြေဆိုရမှာဖြစ်ပါတယ် A vocabulary match the instrument on the left with the what it does for us on the right match နှစ်ခုကိုရှင်တွဲပေးရမှာဖြစ်တယ်The instrument on the left လို့ပြောတဲ့အတွက်ဘယ်ဘက်မှာပေးထားတာတွေက instrument နာမည်တွေဖြစ်ပြီးတော့ညာဘက်မှာပေးထားတဲ့စာတွေကတော့အဲ့ဒီ instrument ရဲ့အလုပ်လုပ်ပုံတွေကိုပေးထားတာဖြစ်တယ်။ဒါကြောင့်မလို့နှစ်ခုကိုဖတ်ပြီးတော့ရှင်တွဲပေးရမယ်။အရင်ဆုံးဆရာမက instrument နာမည်လေးတွေကိုဖတ်ပြမယ်။ hygrometer, thermometer, barometer, weather vane, wind speed indicatorဒီ instrument နာမည်လေးတွေနဲ့သူ့ရဲ့အဓိပ္ပာယ်ကိုသိရှိပြီးသားဆိုရင်ကလေးတို့ကညာဘက်ကသက်ဆိုင်ရာသူတို့ရဲ့အလုပ်လုပ်ပုံကိုပြောထားတဲ့စာတွေနဲ့ရှင်တွဲရတာကမခက်ခဲပါဘူး။ဒါကြောင့်မလို့လိုအပ်မယ်ဆိုရင်စာပိုက်ကိုပြန်ပြီးတော့ဖတ်ပြီးမှဖြေဆိုဖို့ဆရာမကအကြံပြုလိုပါတယ်။အဲ့ဒီတော့ညာဘက်ကဟာလေးတွေကိုဆရာမနဲ့အတူတူလိုက်ဖတ်ကြည့်မယ်။ Tells us from which direction the wind is blowing. The wind is blowing. B. Give us the speed of wind. The speed of wind. C. Tells us the temperature. The temperature. D. Tells us the amount of moisture in the air. Amount of moisture. E. Gives us the air pressure. Air pressure. Instrument ရဲ့နာမည်နဲ့အလုပ်လုပ်ပုံကိုကောင်းကောင်းသိရဆိုရင်ဒီဘက်မှာရှိတဲ့စာသားတွေနဲ့ရှင်တွဲရတာအခက်ခဲပါဘူး။ဒါကြောင့်မလို့ကလေးတို့အားလုံးကမှန်ကန်အောင်ဖြေဆိုနိုင်မယ်လို့ဆရာမကယုံကြည်ပါတယ်။ Give from the passage a suitable word to complete each sentence below. The first letters are given to help you. အောက်မှာပေးထားတဲ့ဝါကျတွေကိုပြည့်စုံဖို့ရအတွက်လိုအပ်တဲ့ကွက်လက်တွေကိုဖြည့်ပေးရမယ်။အဲ့ဒီအတွက်အစစကလုံးတွေကိုလည်းပေးထားတယ်ဖြည့်ပေးရမယ်စကလုံးတွေကဖတ်ပြီးသား passage တွေကစကလုံးတွေကိုပဲပြန်ပြီးတော့မှအသုံးပြုရမှာဖြစ်တဲ့အတွက်ကြောင့်မလို့ passage ကိုကောင်းကောင်းမွန်မွန်ဖတ်ထားတယ်ဆိုရင်ဒီဝါကျတွေကိုဖြည့်ဆိုရတာကလွယ်ကူမှာဖြစ်ပါတယ် Number 1 To tell now what will happen later is F နဲ့စပေးထားတယ် To tell now အခုပြောခြင်း What will happen laterနောက်ဘာဖြစ်မလဲဆိုတာအခုပြောခြင်းကြိုပြောတာကိုဘယ်လိုခေါ်သလဲ F နဲ့စထားတယ် Number 2 The sun shines The wind blows A star T နဲ့စထားတယ် The sun shines နေဆိုရင်တာတယ်လို့ပြောပြီးတော့ shines လို့သုံးတယ် The wind blows လေတိုက်တယ် blows လို့သုံးတယ် A star ကျေဆိုရင်ကောတလက်လက်တောက်ပါနေတယ်ဒါဆိုရင်တီနဲ့စထားတဲ့စကားလုံးလေးဘာဖြစ်မလဲဒီမှာသတိပြုရမှာက a star star က singular ဖြစ်တဲ့အတွက်ကြောင့်မလို့ subject verb agreement ကိုကိုက်ညီအောင် verb မှာလည်းအနည်းငယ်ရေးပေးဖို့လိုအပ်ပါမယ် Number 3 Rains round the sun and a rainbow in the evening are the weather as နဲ့စထားတယ် Rains round the sun နေရဲ့ဘေးပတ်လည်မှာရှိတဲ့ခွင်းတွေရဲ့ and a rainbow in the evening ညနေခင်းမှာထွက်တဲ့တက်တက်သစင်းတွေဒါတွေကတဲ့တကယ်တော့ our weather ရာသီဥတု s နဲ့စထားတာရာသီဥတုဘာတွေဖြစ်မလဲ s နဲ့စတဲ့စကားလုံးလေးကိုဖြေဆိုပေးရမှာပါ Number 4 Thermometers and barometers are I နဲ့စထားတယ် Thermometer ပူချိန်တိုင်းကိရိယာလိုမျိုး barometer လိုကိရိယာတွေလိုမျိုးဟာတဲ့ဆရာမပြောသွားတဲ့အထဲမှာတော့ဖြေပါသွားပြီI နဲ့စထားတဲ့အရာတွေဖြစ်ပါတယ်တဲ့ Number 5 We cannot see the sun because the sky is C နဲ့စပေးထားတယ်နေကိုမမြင်ရဘူးတဲ့ဘာလို့လဲဆိုတော့ the sky is ကောင်းကင်က C နဲ့စထားတယ်ဒီလိုဖြစ်နေတဲ့အတွက်ကြောင့်မလို့နေကိုတောင်မမြင်ရတော့ဘူး Number 6 The place where the weatherman walk is called a weather as နဲ့စထားတယ် The place နေရာ where the weatherman walk ရာသီဥတုခံမှန်းမှုအတွက်လှုပ်တဲ့
လူတွေအကုန်လုံးစုပေါင်းပြီးတော့လုပ်တဲ့နေရာလေးအဲ့လိုနေရာကို a weather ဘာလို့ခေါ်လဲ s နဲ့စထားတယ် Number 7 we use c နဲ့စထားတယ် to take photographs we use ကျွန်တော်တို့ကထားသုံးတယ် to take photographs ဓာတ်ပုံတွေကိုရိုက်ဖို့ရအတွက် c နဲ့စထားတဲ့ပစ္စည်းလေးကိုသုံးပါတယ် Okay number 8 Another word for show is I နဲ့စထားတယ် show ပြသသည်ဆိုတဲ့စကားလုံးနဲ့အဓိပ္ပာယ်တူတဲ့နောက်စကားလုံးတစ်လုံးစာပိုက်ထဲမှာလည်းပါပြီးသားဖြစ်တယ် I နဲ့စထားတဲ့စကားလုံးလေးကိုဖြည့်ပေးရမှာပါကလေးတို့ကစူးစမ်းဖြည့်ဆိုကြည့်ပြီးရင်ဆရာမပေးထားတဲ့အဖြေလေးတွေနဲ့တိုက်ဆိုင်စစ်ဆေးကြည့်လို့ရပါတယ်ကလေးတို့အားလုံးမှန်ကန်စွာဖြည့်ဆိုနိုင်လိမ့်မယ်လို့ဆရာမကယုံကြည်ပါတယ် B. Comprehension Which paragraph gives the following points? Write your answer as the first paragraph, the second paragraph, etc. accordingly. အောက်မှာပေးထားတဲ့အချက်တွေကဘယ်စာပိုက်ထဲမှာပါတာလဲပထမစာပိုက်ထဲမှာပါရင် the first paragraph ဒုတိယစာပိုက်ထဲမှာဖော်ပြထားရင် the second paragraph အစရှိသဖြင့်ရေးပြရမယ်ဒါဆိုရင်သူပေးထားတဲ့အချက်တွေကိုအရင်ဆုံးဖတ်ကြည့်ကြရအောင် People look for signs around them to forecast the weather. လူတွေကမိုးလေဝသကြိုတင်ခန့်မှန်းနိုင်ဖို့ရာအတွက်လက္ခဏာရက်တွေကိုရှာဖွေကြတယ် Number 2. Weather forecasting can be quite difficult. မိုးလေဝသခန့်မှန်းတာကအတော်ခက်ခဲနိုင်ပါတယ် Number 3. Examples of weather signs. မိုးလေဝသလက္ခဏာဥပမာများ Number 4. Weathermen use different instruments. မိုးလေဝသခန့်မှန်းသူတွေကပစ္စည်းကိရိယာမျိုးစုံသုံးကြတယ် Number 5. We can take photographs of our Earth from high above. ကျွန်တော်တို့ကဘာရဲ့ဓာတ်ပုံကိုဟိုးအမြင့်ကြီးကနေရိုက်ယူနိုင်တယ်အခုပြောသွားတဲ့အချက်ကလေးတွေကစာပိုက်ဘယ်နှပိုက်မြောက်တွေမှာပါတာလဲတေချာရှာဖွေပြီးတော့ဖြေဆိုပြရပါမယ်ပြီးရင်တော့ဆရာမပေးထားတဲ့အဖြေနဲ့တိုက်ဆိုင်ပြီးစစ်ဆေးနိုင်ပါတယ် B. Answer the following questions in full sentences. အောက်ပါမေးခွန်းများကိုပြည့်ပြည့်စုံသောဝါကျများဖြင့်ဖြေဆိုပါ Number 1. What will you use to measure the temperature? What will you use? သင်ဘာကိုသုံးပါသလဲ To measure the temperature. အပူချိန်ကိုတိုင်းတာရန်အတွက် Will you use လို့မေးတဲ့အတွက်ကြောင့်မလို့ဖြေတဲ့အခါမှာ I သို့မဟုတ် we ကိုသုံးပြရမယ် I will use သို့မဟုတ် we will use ဘာကိုသုံးရမလဲဆိုတာကတော့သိပြီးသားဖြစ်မှာပါပြီးပြည့်စုံတဲ့စာကြောင်းတွေနဲ့ဖြည့်ကြည့်ရမယ်စူးစမ်းပြီးတော့ဖြည့်ကြည့်ပါဦး Number 2 What do the rings round the sun tell us? What do the rings round the sun tell us? နေရဲ့ဘေးပတ်လည်မှာရှိတဲ့ဂွင်းတွေကဘာကိုပြောပြနေသလဲ The rings round the sun ဒါလေးကတော့ခွဲလို့မရဘူးဒူးနဲ့မေးထားတဲ့ tell ပြောင်းစရာမလိုဘူး The rings round the sun tell us နေရဲ့ဘေးပတ်လည်မှာရှိတဲ့ဂွင်းတွေကဘာပြောပြနေသလဲစာပိုက်ထဲကိုပြန်ဖတ်ပြီးတော့အဖြေကိုစူးစမ်းဖြေဆိုကြည့်မယ် Number 3 What does a rainbow in the evening indicate? A rainbow in the evening ညနေခင်းမှာထွက်တဲ့သက်တမ်း Does indicate နှစ်ခုပေါင်းလိုက်တော့ indicates လို့ဖြစ်သွားမယ် A rainbow in the evening indicates ညနေခင်းမှာထွက်တဲ့သက်တမ်းကဘာကိုဖော်ပြနေလဲဆိုတော့ဘာကိုဆိုလိုတာလဲအဲ့ဒါကလည်းစာပိုက်ထဲမှာပါပြီးသားဖြစ်တယ်ဒါကြောင့်စူးစမ်းဖြေဆိုကြည့်မယ် Number 4 What will happen when we see birds flying high in the sky? What will happen? ဘာဖြစ်လာမလဲ One clause လေးပါတယ် When we see birds flying high in the sky. One clause ကိုရှေ့ဆုံးမှာပဲထားပြီးရေးနောက်မှာပဲထားပြီးရေးအဆင်ပြေပါတယ်တကယ်လို့ one clause ကိုဆရာမတို့ရှေ့ထုတ်ပြီးတော့ when we see birds flying high in the sky လို့ရေးမယ်ဆိုရင်တော့ sky ရဲ့နောက်မှာ comma လေးထည့်ပြရမယ်ဟုတ်ပြီငှက်တွေကကောင်းကင်ခက်မြင့်မြင့်မှာပြန်နေတာကိုတွေ့တယ်ဆိုရင်ဒါကဘယ်လိုဖြစ်လာမယ်လို့ပြောတာလဲအဲ့ဒါကိုလည်းစာပိုက်ထဲမှာပါပြီးသားမလို့စူးစမ်းဖြေဆိုနိုင်မယ်ထင်ပါတယ် Number 5
What will you use to measure the pressure of the air around us? Number 1 မေးခွန်းနဲ့တူတူပဲ What will you use? I will use သို့မဟုတ် we will use to measure the pressure of the air. Pressure of the air. လေဖိအားကိုတိုင်းတာမယ်ဆိုရင်ဘာပစ္စည်းကိုသုံးမလဲ Number 6. What do weathermen send up into the sky? Weathermen do send up. So do ဖြစ်တဲ့အတွက်ကြောင့်မလို့ send up ပြောင်းစရာမလို Weathermen send up ဘာတွေကိုလွှတ်တင်တယ်လဲ into the sky ကောင်းကင်ဘော်ကို weatherman တွေကဘာတွေကိုလွှတ်တင်လိုက်တယ်လဲဒါကလည်း send up ရဲ့နောက်မှာအဖြေလေးရေးပြမှာဖြစ်လို့မခက်ခဲဘူး Number 7. What is a hygrometer for? Hygrometer ကဘာအတွက်အသုံးပြုတာလဲဒါဆိုရင်ပြန်ဖြေတဲ့အခါမှာ a hygrometer is for ဆိုပြီးတော့မှနောက်ကဘာအတွက်ပါလို့ရေးပြရမယ် Number 8. What signs? Sign မှာ s ပါတော့သတိပြုမယ်နော် What signs tell us that the weather will be fine? What sign ဘယ်လက္ခဏာရက်တွေက tell us ကျွန်တော်တို့ကိုပြောပြနေတယ်လေ that the weather will be fine ရာသီဥတုသားရမယ်လို့ပြောပြတဲ့လက္ခဏာရက်တွေကတခုမကဘူးဒါကြောင့်မလို့ sign မှာ s ထည့်ထားတယ်ဆိုတော့အဲ့လက္ခဏာလေးတွေကဘာလေးတွေလဲဒီအဖြေလေးကတော့နည်းနည်းတော့ရှည်လိမ့်မယ်ရာသီဥတုသားရစေမယ်လက္ခဏာတွေကစာပိုက်ထဲမှာ3ခုပါတယ်အဲ့ဒီ3ခုကိုသေချာစာကြောင်းလေးစီပြီးတော့မှဖြေဆိုကြည့်မယ်ကိုယ်တိုင်စူးစမ်းဖြေဆိုကြည့်ပြီးရင်တော့ဆရာမကပေးထားတဲ့အဖြေလေးတွေနဲ့ကလေးတို့ကပြန်တိုက်ကြည့်လို့ရပါတယ်ဒါကတော့မိကုန်းတွေရဲ့အဖြေတွေဖြစ်တယ်ဖတ်ကြည့်ကြစို့ Number 1 I or will use a thermometer to measure the temperature ဖြေက a thermometer လေးထည့်လိုက်ရုံပဲ Number 2 The rain wrong the sun tell us that rain is coming that နဲ့တွဲလိုက်တယ်ပြီးတော့မိုးရွာရမယ်ဆိုတာကိုပြောတယ် rain is coming Number 3 A rainbow in the evening indicates that the weather will be fine soon ဒီမှာလဲ that နဲ့ဆက်လိုက်တယ်ပြီးတော့ရာသီဥတုသားရလိမ့်မယ် the weather will be fine soon Number 4 When we see birds flying in the sky it means good or fine weather is coming ကောင်းမွန်တဲ့ရာသီဥတုလာနေပြီလို့ဆိုလိုတယ်ဒါကလည်းဖတ်ခဲ့တဲ့စာပိုက်ထဲကတိုင်းလေးပြန်ပြီးတော့ဖြေဆိုထားတာဖြစ်တယ် Number 5 We will use a barometer to measure the pressure of the air around us ဖြေက a barometer ဆိုတာလေးကို use ရဲ့နောက်မှာတွဲပြီးထည့်လိုက်ရုံပါပဲ Number 6 Weathermen send up weather balloons into the sky ဒီမှာကလည်းဖြေက weather balloons ပဲသူ့ကို send up ရဲ့နောက်မှာတွဲပြီးတော့ကပ်ဖြေလိုက်တယ် Number 7 A hygrometer is for knowing how much water vapor or moisture there is in the air 4 plus verb ing ပုံစံလေးဖြေထားတယ် hygrometer ကဘာအတွက်လဲဆိုတော့ knowing သိဖို့အတွက်လေထုထဲမှာဆိုဓာတ်ဘယ်လောက်များများရှိနေတယ်လဲဆိုတာကိုသိဖို့အတွက်ဒါကြောင့်မလို့ a hygrometer is for ဆိုပြီးမိကုံးပြန်ကောက်ပြီးတော့ knowing how much water vapor or moisture there is in the air Number 8ဆရာမပြောခဲ့သလိုပဲအချက်ကလေး3ချက် a rainbow တက်တန်ဒါပေမဲ့ညနေခင်းမှာထွက်တဲ့တက်တန်ဖြစ်တဲ့အတွက် in the evening a rainbow in the evening နောက်တစ်ခုကငှက်ကလေးတွေဘယ်လိုငှက်တွေလဲဟိုးအမြင့်ကြီးမှာပြန်နေတဲ့ငှက်တွေ flying birds flying high in the sky အဲ့ဒီပုံစံလေးတိုင်းပဲရေးတယ် stars ကြယ်တွေဘာဖြစ်နေတော့ကြယ်တွေလဲမိတ်တုပ်လင်းလက်နေတော့ဒါကြောင့်မလို့ twinkly လို့သုံးမယ် Stars twinkle clearly at night ညအခါမိတ်တုပ်လင်းလက်နေတော့ကြယ်များ ing လေးပြောင်းပေးလိုက်တယ် passage ထဲမှာကတော့ if stars twinkle clearly at night ကြယ်တွေကညအခါမိတ်တုပ်လင်းလက်ခဲ့လျင်သူကတော့ verb နဲ့သုံးတယ်ဒီမှာကတော့ဆရာမတို့ပြန်ပြောင်းပေးလိုက်မယ်မိတ်တုပ်လင်းလက်နေတော့ကြယ်များ Stars twinkle clearly at night ဒါကြောင့်မလို့အဲ့ဒီချက်3ချက်ကလေးဒါကရာသီဥတုကောင်းမမယ်ဆိုတဲ့လက္ခဏာကိုဖော်ပြတာဖြစ်တယ်
Hobby designs data now are signs that tell us that the weather will be fine. Okay. နံပါတ်8ကနည်းနည်းလေးရှိတယ်ပြန်ပြီးပြောကြည့်မယ် A rainbow in the evening, birds flying high in the sky, and stars twinkling clearly at night are signs that tell us that the weather will be fine. C. Extended language use. Study the change in the form of the following weather words. Study. ဒီလေ့ကျင့်ခန်းလေးကကြတော့ဖြေဆိုခိုင်းတာမဟုတ်ဘူးသူပေးထားတာလေးကိုတေချာလေ့လာခိုင်းတာဖြစ်တယ် Wind windy sun sunny ဘယ်ဘက်မှာက noun form ကိုပေးထားပြီးတော့ညာဘက်မှာကသူ့ရဲ့ adjective form ကိုပေးထားတယ်အဲ့တော့ noun form ကိုဘယ်လိုရေးသလဲ adjective form ကြတော့ဘယ်လိုပြောင်းသွားသလဲဆိုတာကိုလေ့လာရမယ် Wind လေ windy လေတိုက်တော့ sun နေ sunny နေသာတော့ rain မိုး rainy မိုးရွာတော့ cloud တိမ် cloudy တိမ်ထူတော့ mist မြူ misty မြူထူတော့ snow နှင်း snowy နှင်းကြတော့ heat အပူ hot ပူတော့ heat နဲ့ hot ကတော့ထူးခြားတယ်အပေါ်မှာရှိတဲ့စကားလုံးတွေက noun ကိုဝိုင်းပေါင်းလိုက်တာနဲ့ adjective ဖြစ်သွားတယ်။ဒါပေမဲ့ hot ကကြတော့သူ့ရဲ့ noun က heat ဖြစ်သွားတယ်။ဒီပုံစံလေးကိုတေချာလေ့လာပြီးပြီဆိုရင်ဒီထဲမှာပါတဲ့စကားလုံးလေးတွေကိုပြန်သုံးရမယ်လေ့ကျင့်ခန်းတွေကနောက်မှဆက်ပြီးတော့ဖြေဆိုရမှာဖြစ်တယ်။ Rewrite each sentence below using the correct form of the word given in brackets. အောက်မှာပေးထားတဲ့စာကြောင်းတွေထဲကဝင်းထဲမှာပေးထားတဲ့စကားလုံးရဲ့မှန်ကန်တဲ့ပုံစံကိုပြောင်းပြီးတော့ပြန်ရေးပေးရမှာဖြစ်ပါတယ်။ဒါကြောင့်ဒီစကားလုံးတွေကဆရာမတို့အရှိမလေးလာခဲ့တဲ့ noun ပုံစံရဲ့ adjective ပုံစံရဲ့ noun လား adjective လားဆိုတာကိုခွဲခြားပြီးတော့မှန်ကန်တဲ့စကားလုံးကိုရေးပေးရမှာဖြစ်ပါတယ်။ဒါကြောင့်အရင်ဆုံးဆရာမနဲ့အတူတူမေးခွန်းလေးတွေကိုဖတ်ကြည့်မယ်။ Number 1. The wind or windy is very strong today. ဒီနေရာမှာသုံးထားတာက wind ဖြစ်မလား windy ဖြစ်မလား noun နဲ့ adjective နဲ့ဘာဖြစ်မလဲဆိုတာကိုခွဲခြားပြီးတော့ရွေးချယ်ရမှာဖြစ်ပါတယ် Number 2. Do you like the rain or rainy season? The rain season or the rainy season? Number 3. The hot is very strong during summer. The hot or the heat? Number 4. We will go to the zoo if it is sun or sunny tomorrow. It is sun tomorrow or it is sunny tomorrow. Number 5. There was a heavy mist or misty this morning. A heavy mist or a heavy misty. Number 6. Yesterday morning was mist or misty. Yesterday morning was mist or yesterday morning was misty. ဘာဖြစ်မလဲရွေးချယ်ပေးရမှာပါ 7. In some countries, houses are covered with snow or snowy in winter. Covered with snow or covered with snowy. Number 8. We cannot see the stars. The sky is very cloud or cloudy. The sky is very cloud or the sky is very cloudy. မှန်ကန်တဲ့စကားလုံးတွေကိုရွေးချယ်ပြီးဖြေဆိုနိုင်လိမ့်မယ်လို့ယုံကြည်ပါတယ်။ဒါလေးကတော့အဖြေတွေဖြစ်ပါတယ်။ကလေးတို့ဖြေထားတာနဲ့မှန်ကန်လားဆိုတာကပြန်လဲတိုက်ဆိုင်စစ်ဆေးကြည့်ကြစို့။ The wind is very strong today. The wind. Do you like the rainy season? The rainy season. The heat is very strong during summer. The heat. We will go to the zoo if it is sunny tomorrow. It is sunny. There was a heavy mist this morning. A heavy mist. Yesterday morning was misty. In some countries, houses are covered with snow in winter.
covered with snow. We cannot see the stars. The sky is very cloudy. Little အားလုံးမှန်ကန်စွာဖြေဆိုနိုင်လိမ့်မယ်လို့ယုံကြည်ပါတယ် C. Copy out the following two paragraphs using the most suitable word from the 12 given in the box to fill each blank. အောက်မှာပေးထားတဲ့စာပိုက်နှစ်ပိုက်ထဲကကွက်လက်တွေကိုဖြည့်ဖို့ရအတွက် box ထဲမှာပေးထားတဲ့စကားလုံးတွေကိုတင့်တော်ရာသုံးပေးရမယ်။ဟုတ်ပြီအဲ့တော့ box ထဲကစကားလုံးကလည်း12လုံးကွက်လက်ကလည်း12ခုဖြစ်တယ်ဆိုတော့ကွက်တီပေးထားတယ်။အရင်ဆုံးပေးထားတဲ့စကားလုံးတွေလေ့လာကြည့်မယ်။ be they everyone her interested it may mother of rain there where ဟုတ်ပြီအဲ့တော့ဒီစကားလုံးလေးတွေကိုတင့်တော်ရာလေးတွေကိုဖြည့်ပေးရမယ်။ဒါကြောင့်မလို့ဆရာမတို့ paragraph လေးတွေကိုဖတ်ကြည့်မယ်။ In some part of the world ကမ္ဘာကြီးရဲ့တချို့နေရာတွေမှာ blank weather stays very much the same ဒါဒီဥရုကအတူတူပဲရှိနေလေးရှိတယ်တဲ့။များသောအားဖြင့်တူညီလေးရှိတယ်။ဆိုတော့ဒီနေရာမှာကအခုဖတ်ကြည့်ရတဲ့လောက်ကတော့အားလုံးကသူ့အနေနဲ့သူအဆင်ပြေနေတယ်။ဒါဆိုရင် weather ရဲ့အရှိမှရှိနိုင်တဲ့စကားလုံးကဘာဖြစ်နိုင်မလဲ။ weather ဟုတ်ပြီအဲ့တော့ noun ဖြစ်တဲ့အတွက်ကြောင့်မလို့ noun ရဲ့အရှိမှများသောဖြင့်လိုက်လေးရှိရသည် determiner a တို့ there တို့ပေါ့ဒီနေရာမှာကတော့ there အဲ့တော့ there ကို box ထဲမှာကြည့်လိုက်တော့လေပါတယ်ဆိုတော့ the weather stays very much the same blank after day blank after day ဒီမှာပြောချင်တာကတရက်ပြီးတရက်ဆိုတဲ့အဓိပ္ပာယ်သူ့အတွက်အသုံးနှုန်းကဘယ်လိုရှိလဲဆိုတော့ day after day လို့ရှိပြီးသားဖြစ်တယ်အင်္ဂလိပ်စာမှာအဲဆိုရင်ကွက်လက်ဖြည့်နှစ်ခုပြီးသွားပြီ but in some places ဒါပေမဲ့တချို့နေရာတွေမှာကကြတော့ blank changes often ကွက်လက်ပေးထားတယ် changes often မကြာခဏပြောင်းလဲလေးရှိတယ်တချို့နေရာတွေမှာကကြတော့ကွက်လက်ပေးထားတဲ့ဒီဟာလေးက changes often မကြာခဏဆိုသလိုပြောင်းလဲတတ်တယ်ဘာလေးကပြောင်းလဲတတ်တာလဲအခုပြောနေတာဒီရာသီဥတုအကြောင်းဖြစ်တဲ့အတွက်ကြောင့်မလို့ဒီနေရာမှာကလည်းသိချပါအောင်ရာသီဥတုအကြောင်းကိုပြောတာတချို့နေရာတွေမှာတော့ရာသီဥတုကတမတ်တည်းရှိပြီးတချို့နေရာတွေမှာကတော့ပြောင်းလဲတတ်တယ်ဒါကြောင့်မလို့နံပါတ်3နေရာမှာဖြစ်ရမှာဒီရာသီဥတုဒါပေမဲ့အရှိမ weather ပြောပြီးသားဖြစ်တဲ့အတွက်ကြောင့်မလို့နောက်ကလာတဲ့ဟာကို pronoun သုံးလိုက်မယ် weather ရဲ့အစားသုံးလို့ရတာဒီဘာဖြစ်နိုင်မလဲ it က box ထဲမှာလည်းပါတယ်ဟုတ်ပြီဒါဆိုရင် it changes often a summer morning may blank bright and sunny but the afternoon blank be cloudy and windy နွေရာသီမနက်ခင်းက may ဆိုပြီးတော့ကွက်လက်ကလေးပေးထားတယ် bright and sunny တောက်ပါပြီးတော့တာရတဲ့နေ့ဖြစ်နိုင်တယ်ဒါပေမဲ့ afternoon နေခင်းရောက်သွားရင် cloudy တိမ်ထူပြီးတော့ windy လေတိုက်တာမျိုးလည်းဖြစ်နိုင်တယ်။ဒါဒီကုမျိုးမျိုးပြောင်းလဲနိုင်တယ်ဆိုတာကိုပြောပြတာ။ဆိုတော့ summer morning bright and sunny afternoon cloudy and windy စာကြောင်းလေးသုံးထားပုံလေးကဆင်တူတယ်။ဒါကြောင့်မလို့ဂျားထဲမှာသုံးထားတဲ့ဟာလေးကိုကြည့်လိုက်တော့ morning ရဲ့နောက်မှာ may ကွက်လက်ပေးထားတယ် afternoon ရဲ့နောက်မှာကျတော့ကွက်လက်ကလေးပေးပြီးတော့ be သူတို့နှစ်ခုကဆင်တူပဲဖြစ်ရမယ်ဒါဆိုရင်အရှိအနောက်ကလေးကိုတွဲပြီးတော့ကြည့်လိုက်တာနဲ့ဆရာမတို့ကအဖြေလေးကိုခံမှန်းလို့ရပြီ may ရဲ့နောက်က be maybe လို့သုံးတာဖြစ်နိုင်တယ်အဲ့တော့ပြောကြည့်မယ် may ရော be ရောပါသလားကြည့်လိုက်တော့ be လည်းပါတယ် may လည်းပါတယ် A summer morning may be bright and sunny but the afternoon may be cloudy and windy in places နေရာတွေမှာဘယ်လိုနေရာတွေလဲThe weather changes often ရာသီဥတုမကြာခဏဆိုသလိုပြောင်းလဲတတ်တဲ့နေရာတွေမှာရာသီဥတုမကြာခဏပြောင်းလဲတယ်ဆိုတာကနေရာကိုညွှန်းဆိုချင်တာဖြစ်တယ်ဒါကြောင့်မလို့ဂျားထဲမှာလိုအပ်တာကဆရာမတို့ကနေရာကိုပြောပြပေးမယ် relative pronoun လေးလိုအပ်တယ်နေရာကိုညွှန်းဆိုပေးမယ်စကားလုံးလေးတစ်ခုပေါ့အဲ့တော့ box ထဲကိုသွားကြည့်လိုက်တဲ့အခါမှာနေရာကိုပြောထားတဲ့ပတ်သက်လို့ပါတဲ့စကားလုံး where ပါတယ်မှန်တယ်အဲ့ဒါလေးဖြည့်ပြရမှာ in places where the weather changes often ရာသီဥတုပြောင်းလဲမြန်တဲ့နေရာတွေမှာ everyone is လူတိုင်းက is လို့ဖြစ်ကြတယ်ကွက်လက်ကလေးပေးထားတယ် in it အဲ့ဒီရာသီဥတု
ပြောင်းလဲမှုပေါ်မှာလူတွေကဘာဖြစ်ကြမယ်လို့ထင်လဲထူးခြားတဲ့ထင်ရှားတဲ့စကားလုံး box ထဲမှာသွားကြည့်လိုက်တော့လူတွေကဘာဖြစ်ကြမယ်လို့ထင်တယ်လဲ interested စိတ်ဝင်စားကြမယ်ရာသီဥတုပြောင်းလဲမြန်တဲ့နေရာတွေမှာလူတိုင်းကဒီရာသီဥတုနဲ့ပတ်သက်ပြီးတော့စိတ်ဝင်စားရှိကြတယ်အဲကြောင့်မလို့နံပါတ်7ဒီ interested a farmer လယ်သမားတစ်ယောက်က may want လိုချင်လိမ့်မယ် blank for his plans သူ့ရဲ့အပင်တွေအတွက်ဒါကိုလိုချင်လိမ့်မယ်လယ်သမားကသူ့ရဲ့အပင်တွေအတွက်လိုချင်မဲ့အရာကဘာဖြစ်နိုင်မလဲတင့်တော်ရာကို box ထဲရှာကြည့်လိုက်တော့ rain a farmer may want rain for his plants but ဒါပေမဲ့ a busy အလုပ်များတဲ့ blank may want the sun နေရောင်ကိုလိုချင်ပါပဲတဲ့အလုပ်များတဲ့ဘသူကနေရောင်ကိုလိုချင်တာဖြစ်မလဲ to dry ခြောက်သွေ့စေဖို့ blank ပေးထားတယ် children's clothes children လို့ပါတယ်အဝတ်စားတွေလည်းပါတယ်အဲ့တော့ကလေးတွေရဲ့အဝတ်စားတွေကိုခြောက်သွေ့စေဖို့ရာနေအောင်လိုတယ်ဆိုတော့ဒါကလိုအပ်တဲ့သူဒီဘသူဖြစ်နိုင်တော့ဆိုတော့ box ထဲကတင့်တော်ရာကိုရှာလိုက်တော့ mother a busy mother may want the sun to dry children clothes ကလေးတွေရဲ့အဝတ်ဘယ်ကလေးတွေလဲသူမရဲ့ကလေးတွေဒါကြောင့်မလို့ number 10ဒီ her ဖြစ်မယ် her children's clothes so the same kind blank weather kind ဆိုရင်အမြဲတမ်းနောက်က off နဲ့တွဲတယ် same kind of the same kind of weather may not be good for 12အတွက်နောက်ဆုံးကျန်တဲ့စကားလုံးလေးကတစ်လုံးပဲကျန်မယ် everyone may not be good for everyone ရာသီဥတုတစ်သက်မှတ်တဲ့ရှိနေတာလူတိုင်းအတွက်တော့မကောင်းနိုင်ဘူးတဲ့ဟုတ်ပြီဒီမှာက paragraph ရဲ့ကွက်လက်တွေကိုတင့်တော်တဲ့စကားလုံးတွေဖြည့်ပြီးတော့ပြန်ရေးထားတာဖြစ်တယ်။အကြောင်း paragraph နှစ်ခုလုံးကိုဖတ်ကြည့်ကြမယ်။ In some part of the world, the weather stays very much the same day after day. But in some places, it changes often. A summer morning may be bright and sunny, but the afternoon may be cloudy and windy. In places where the weather changes often, everyone is interested in it. A farmer may want rain for his plants, but a busy mother may want the sun to dry her children's clothes. So, the same kind of weather may not be good for everyone. Practice the following dialogue with your friend. အောက်မှာ speaker 1 speaker 2ဆိုပြီးတော့နှစ်ယောက်အပြန်အလှန်ချီချပြောတဲ့ dialogue လေးကိုပေးထားတယ်။ဒါအပြင်သူ့နေရာမှာနောက်ထပ်အစားသွင်းပြောနိုင်မှုရာအတွက်သဲလွန်စာတွေလည်းပေးထားတယ်။စုစုပေါင်း dialogue က3ခုဖြစ်မယ်။ဆရာမကအရင်ဆုံး dialogue 3ခုလုံးကိုပြပြပေးမယ်။ပြီးရင်ကလေးတို့ကဆရာမနဲ့အတူတူဒီဗီဒီယိုမှာ speaker 1 2နေရာနေပြီးတော့လေ့ကျင့်ကြမယ်။ Okay, let's get started. Do you think the weather will be fine tomorrow? Yes, I do. Why? There's a rainbow in the sky. Do you think the weather will be fine tomorrow? Yes, I do. Why? The birds are flying high in the sky. Do you think the weather will be fine tomorrow? Yes, I do. Why? The stars are twinkling clearly. Now I am the speaker 1, and you must be the speaker 2. Do you think the weather will be fine tomorrow? Why? Do you think the weather will be fine tomorrow? Why? Do you think the weather will be fine tomorrow? Why? Let's switch the roles this time. You are now speaker 1. Yes, I do. There's a rainbow in the sky. Yes, I do. The birds are flying high in the sky. Yes, I do. The stars are twinkling clearly. Spelling and dictation. ဒီလေ့ကျင့်ခန်းကိုမလုပ်ခင်ကလေးတို့က passage ကိုတေချာဖတ်ထားပြီးစကားလုံးအသစ်တွေစကားစုအသစ်တွေကိုစလုံးပေါင်းအတိအကျနဲ့တေချာလေ့လာထားဖို့လိုပါမယ်
အစင်းင်းဖြစ်ပြီဆိုရင်ဆီယမပြောတာကိုနားထောင်ပြီးရေးကြည့်မယ်ဆီယမကစကလုံးစကစုတစ်ခုကိုနှစ်ခါစီပြောပြပေးပါမယ်ကဲစကြရအောင် strong or gentle strong or gentle weather forecasting weather forecasting the forests and the hills the forests and the hills weather signs weather signs rains round the sun rains round the sun birds especially swallows birds especially swallows twinkle twinkle continue continue mist mist indicates or shows indicates or shows at the present moment at the present moment thermometer thermometer the exact temperature the exact temperature barometer barometer the pressure of the air the pressure of the air the rain gauge the rain gauge the weather vane the weather vane the wind speed indicator the wind speed indicator the hygrometer the hygrometer water vapor or moisture water vapor or moisture weatherman weatherman weather station weather station weather balloons weather balloons send up send up radio transmitters radio transmitters radio messages radio messages weather satellites weather satellites orbiting or cycling orbiting or cycling ဒါတော့သမီးတို့ကအားလုံးဖြည့်ဆိုပြီးသွားရင်ရေးထားတဲ့စလုံးပေါင်းတွေမှန်ကိုပြန်လဲစစ်ဆေးကြည့်လို့ရပါတယ်ပြီးရင်တော့ဘယ်နှမရလဲဆိုတာကိုကိုယ်တိုင်အမှတ်ပေးစစ်ဆေးကြည့်ပါဦးစာပိုက်ကိုသိချဖတ်ပြီးတာမလို့အားလုံးမှန်ကန်စွာဖြည့်ဆိုနိုင်လိမ့်မယ်လို့ယုံကြည်ပါတယ်အခု lesson 7 နဲ့ပတ်သက်တဲ့သင်ခန်းစာတွေလေ့ကျင့်လုပ်ပြီးပါပြီအကောင်းဆုံးစူးစမ်းထားကြမယ်လို့ဆရာမကယုံကြည်ပါတယ်ဒါတော့သမီးတို့နဲ့နောက်သင်ခန်းစာတွေမှာပြန်တွေ့ကြမယ်နော်